headphones မြန်မာလိုခေါ်မယ်ဆိုလို့ရှိရင်တော့နှစ်ချက်ပေါ့နော်အတန်ထွက်တဲ့နားမှတက်ရတဲ့ဟာမှန်သမျှကိုကျွန်တော်တို့သိမ်းကျုံပြီးတော့ခေါ်လိုက်တာဒါပေမဲ့အမျိုးအစားတွေဈေးတွေအများကြီးกว่าဟာမှုရှိတယ်ဗျမြန်မာငွေ1800လောက်ကနေပြီးတော့သိန်းရာနဲ့ချီတဲ့အထိရှိတယ်ဆိုတော့ကွာတဲ့အမျိုးအစားတွေကဘာတွေလဲဘယ်သူတွေကဘယ်မျိုးအစားကိုဝယ်သင့်လဲကြော်ညာလေးပြင်ကြည့်လိုက်အောင်Okay အမျိုးအစားအနေနဲ့အရင်ခွဲရအောင် gaming headphone active noise cancellation headphone IEMs TWS studio headphones အဲ့လိုမျိုးအကြမ်းမြင်ကျွန်တော်အနေနဲ့ပေါ့နော် personally เนาะဒါမှန်တယ်လို့မပြောချင်ဘူး၅မျိုးခွဲလိုက်တယ်အဲ့ဒီအမျိုးအစားတစ်ခုချင်းစီထဲမှာဟိုကဈေးတန်းတွေကွာတယ်ဆိုအားသာချက်တွေအားနည်းချက်တွေအများကြီးရှိတယ်ဆိုဒီဗီဒီယိုကနှစ်ချက်တစ်ခုတည်းကိုပြောပြမှာမဟုတ်ဘူးဒီတစ်ခုတည်းကိုပဲ review လုပ်ပေးမယ့်ဟာမျိုးမဟုတ်ဘူးကိုကနှစ်ချက်တစ်လုံးဝယ်တော့မယ်နှစ်ချက်တစ်ခုဝယ်တော့မယ်ဘယ်အမျိုးအစားကိုလိုချင်လို့လိုချင်မှမသိဘူးဘယ်ဟာကကိုယ့်အတွက်ပိုအဆင်ပြေမယ်ဆိုတာကိုမသိဘူးဆိုလို့ရှိရင်ဒီဗီဒီယိုကြည့်လိုက်လို့အဆင်ပြေတယ်ဘယ်အမျိုးအစားကိုလိုချင်လဲသိသွားပြီဆိုလို့ရှိရင်တော့ကျွန်တော်နောက်နေ့တင်မဲ့ဗီဒီယိုတွေမှာလိုက်ကြည့်လို့ရတယ်ဟုတ်တယ်ကျွန်တော်နှစ်ချက် review ဗီဒီယိုတွေအများကြီးတင်မှုရှိတယ်ဆိုတော့ဒါလေးက intro ဗီဒီယိုလေးပေါ့နော်ကဲစမယ်ပထမဦးဆုံးက gaming headphone ပါနာမည်လေးအတိုင်းပဲ तू က game ဆော့ဖို့အတွက်ထုတ်ထားတဲ့ကောင်လေး gaming headphone ကို၃မျိုးထပ်ခွဲလို့ရတယ် PC ပေါ်မှာဆော့ဖို့ထုတ်ထားတဲ့ gaming headphone ဥပမာဒီကောင်ပေါ့နော်ဒီကောင်ဆိုလို့ရှိရင် PC အတွက်သုံးတယ်အဲ့ဒီမှာUSB version ရှိတယ် 3.5mm version ရှိတယ်နည်းနည်းလေးဈေးကြီးသွားပြီဆိုလို့ရှိရင် USB version တွေများတယ်ဒီကောင်တော့ budget headphone ပေါ့နော်အဲ့ဒီခါကျတော့ 3.5mm jack လေးနဲ့လာတယ်ဒီကောင်ဆိုလို့ရှိရင်ဒီမှာရက်က4ရက်ပါတယ်ပေါ့နော်ဆိုတော့ 3.5mm jack ပါတဲ့ဖုန်းတွေမှာပဲဖြစ်ဖြစ် laptop တွေမှာပဲဖြစ်ဖြစ်သုံးလို့အဆင်ပြေတယ် desktop တွေမှာပေါ့နော်headphone ကြိုးနဲ့ mic ကြိုးနဲ့ကိုခွဲရမယ်ဆိုလို့ရှိရင်လည်းသူ့ဘူးထဲမှာ adapter လေးပါတယ်ဒီလိုမျိုး headphone တွေအပြင်သူက mobile အတွက်ရည်ရွယ်ပြီးတော့ထုတ်ထားတဲ့ gaming headphone တွေလည်းရှိတယ် console သမားတွေအတွက် gaming headphone တွေလည်းရှိတယ်ဆိုတော့ gaming headphone တွေကအကြမ်းမြင့်အနေနဲ့ပြောရရင် sound quality ကိုအရင်ဦးစားပေးလို့မရှိဘူး quality ဆိုတာထက်သူကအတန်ကြားရဖို့ပိုဦးစားပေးတယ်ရန်သူကဘယ်ဘက်ကနေလမ်းလျှောက်လာတာဘယ်နားမှာတော့ဖြစ်တဲ့တန်ကြားလိုက်တယ်ဘယ်နားမှာတော့ဘုံကွဲသွားတယ်အစရှိသဖြင့်ဒီနေရာကိုလွယ်လွယ်ကူကူရှာနိုင်မှုအတွက် sound stage ကိုဦးစားပေးတာမျိုးများတယ်အတန်ကဘယ်လိုပြောရမလဲ bass တွေ treble တွေများလေးရှိတယ်ဆိုလိုချင်တာ mix မှာကျတော့နည်းလေးရှိတယ်ပေါ့နော်ဒီ gaming နဲ့ချက်တွေကို classical သချင်းတွေတို့ကြိုးတက်ဒူရီယာတွေတို့အဲ့ကောင်တွေမှာနားထောင်ရင်တိတ်မကောင်းဘူးပြီးတော့ virtual surround sound ဆိုတဲ့ terms ကိုအများဆုံးကြားရမယ့် category ဒီကောင်တွေမှာအများဆုံးကြားရမှာဒီကောင်မှာတော့မပေါ့ဘူးနော်ဒီကောင်ကစီပေါ်တယ်ပြီးတော့နောက်တစ်ခုကသူတို့မှာ microphone ပါလေးရှိတယ်ပြီးတော့အဲ့ဒီ microphone ကိုပါဇက်နဲ့နီးအောင်ထားလို့ရလိမ့်ရှိတယ်ပေါ့နော်ဒါတော့အများကြီးပြောပြနေကြမလို့ teammate တွေနဲ့စကားပြောလို့ရအောင်ပေါ့ communicate လုပ်လို့ရအောင်ပေါ့ဒီ mic quality ကလည်း quality ကိုဦးစားပေးတယ်ဆိုတာထက် noise isolation ကိုဦးစားပေးလို့ရှိတယ်ဆိုလိုချင်တာကိုယ်အတန်နားထောင်လို့ကောင်းချင်မှကောင်းမယ်ဒါပေမဲ့ဘေးကအတန်တွေမကြားရအောင်ဆိုပြီးတော့ဦးစားပေးထားတယ်ဆိုတော့အဲ့လိုမျိုးတွေလုပ်တဲ့အခါကျတော့အတန်က compress ဖြစ်ပြီးတော့စက်ရုပ်တန်နည်းနည်းပေါက်လို့ရှိတယ် gaming headphone တော်တော်များများတော့ကျိုးနဲ့လာတယ်ဒါပေမဲ့ကျိုးမဲ့ wireless တွေလည်းရှိတယ် wireless ဆိုလို့ရှိရင်တော့ 2.5 GHz လို့ခေါ်တဲ့ wireless technology ကိုအသုံးများတယ် Bluetooth ကိုတိတ်မသုံးဘူးဘာလို့လဲဆိုတော့ Bluetooth ကအတန် delay ရှိတယ်ဗျာတက်နိုင်မယ်ဆိုလို့ရှိရင်တော့ TWS တွေကိုမသုံးစေချင်ဘူးဒီကောင်တွေက delay ရမ်းများတယ်ဒါပေမဲ့ gaming TWS တွေလည်းတော့ရှိတယ်ဗျာဥပမာ Razer Hammerhead ပေါ့နော်ဒါပေမဲ့အဲ့ကောင်ကတော့ကျွန်တော်မသုံးဘူးတော့ပြောပြအခက်တယ်သုံးဖြစ်သုံးဘူးသွားပြီဆိုလို့ရှိရင်ပြန်ပြောပြမယ်ပေါ့နော် Okay နောက်တစ်ပိုင်းက gaming headphone တွေက comfort ကိုဦးစားပေးလို့ရှိတယ်သူအချိန်ကြာကြာတက်သုံးမှုအတွက်ဦးစားပေးတယ် comfortable ဖြစ်ကြတာများပါတယ်တော်တော်များများဒါပေမဲ့တယောက်နဲ့တော့ကွာတာပေါ့နော်ဟိုစံညင်စံညွန့်နေကွာတာပေါ့ဒီဟာကျွန်တော်နဲ့ comfortable ဖြစ်တယ်ဆိုပြီးခင်ဗျားနဲ့ comfortable ဖြစ်ရှင်မှာတော့ဖြစ်မယ်ဆိုတော့စမ်းတက်ပြီးတော့သုံးနိုင်ရင်တော့အကောင်းဆုံးပဲ mobile game မှာစမ်းလို့ရတယ်ဆိုကောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်သုံးဖို့တဲ့ gaming headphone တွေကတစ်ခုကို recommend ပေးရရင်တော့ Steel Series Arctic Series ကို recommend ပေးခြင်းတယ်သူတို့ကတော်တော်လေး comfortable ဖြစ်တယ်ဈေးတန်းကလည်းရွေးစရာအများကြီးရှိတယ်ဆိုတော့ဒူတိုင်းတို့ကအဆင်ပြေတဲ့ဈေးတန်းတစ်ခုမဟုတ်တစ်ခုတော့ရှိပါလိမ့်မယ် Okay နောက်တစ်ခုကကျတော့ ANC လို့ခေါ်တဲ့ active noise cancellation headphone တွေဒီကောင်နဲ့နောက်ပိုင်းမှာပေါ်တာဗျသူကဘေးကဆူညံတန်တွေကိုဒီ headphone မှာရှိနေတဲ့သူ့ရဲ့ mic ပေါင်း16000ပေါ့နော်ဒါဘယ်နှခုပါလဲတော့အတိအကျမသိဘူးအဲ့ဒီ mic တွေကနေပြီးတော့အတန်ကိုဖမ်းလိုက်တယ်အဲ့ဒီဖမ်းမိလိုက်တဲ့အတန်နဲ့ဖြောင်းမြန်ဖြစ်တဲ့ sound wave ကိုထုတ်ပေးလိုက်ပြီးတော့အတန်ကိုခြေလိုက်တာဗျာဆိုတော့ net တက်ထားပြီးတော့ active noise cancellation on လိုက်ပြီဆိုလို့ရှိရင်အတန်လုံးဝအုပ်သွားတယ် Okay ဒါတော့ဆိုလို့ရှိရင် active noise cancellation ကိုဒါ
ဘယ်လိုမျိုးလဲဆိုတာကိုခံမမိလိမ့်မယ်လို့ထင်တယ်ပေါ့နော်မသုံးဘူးတဲ့သူတွေအနေနဲ့ဆိုတော့နေချက်ကိုတက်လိုက်တာနဲ့အတန်လုံသွားတာပေါ့နော်ဘာမှမဖွင့်ထားဘဲနဲ့အတန်လုံသွားတာ active noise cancellation မဟုတ်ဘူးအဲ့ဒါ passive noise cancellation active noise cancellation ဆိုတာကျွန်တော်ခုနကပြောလိုက်တဲ့ mic နဲ့အလုပ်လုပ်တဲ့ဟာကိုပြောတာဒီနားကိုလက်နဲ့အုပ်လိုက်လို့ရှိရင်ဘေးကနေအတန်မကြားတဲ့ပုံစံမျိုးက passive noise cancellation ပေါ့နော်ဒီ active noise cancellation headphone တွေက lifestyle headphone တွေလို့ကျွန်တော်တို့တင်စားတယ်သူတို့ကအပြင်မှာ portable ဖြစ်တက်ပြီးတော့သုံးရတဲ့အမျိုးအစားမျိုးဒီလေယာဉ်ပေါ်တို့ယထာပေါ်ကားပေါ်တို့မှာတက်သုံးတာအဆင်ပြေဆုံးပဲသူတို့က wireless ဖြစ်လို့ရှိတယ် active noise cancellation headphone တွေဥပမာပေးရလို့ရှိရင် AirPods Pro တို့ AirPods Max တို့အခုကျွန်တော်လက်ထဲမှာကင်ထားတဲ့ Sony 1000XM4 တို့ Bose QC တို့အဲ့ဒီကောင်တွေပြောရရင် premium wireless headphone တွေဗျာဆိုတော့2022မှာ premium wireless headphone ဖြစ်ပြီးတော့ active noise cancellation ကမပါလို့မရတော့ဘူးသူတို့မှာကျတော့ gaming headphone တွေလိုမျိုးလေအတန်ကဘလို့ဖြစ်လိမ့်ရှိတယ်ညာလိုဖြစ်လိမ့်ရှိတယ်ဆိုပြီးတော့ပြောလို့မရတော့ဘူးသူအမျိုးအစားတွေအများကြီးမှာ sound signature တွေမျိုးစုံရှိတယ်သူတွေမှာ TWS တွေလည်းပါသလို over ear တွေလည်းပါတယ်ဆိုတော့ဒါပြလို့မရတော့ဘူးတေချာတစ်ခုကတော့ဈေးပေါ်နေပြီးတော့ ANC ပါနေဆိုလို့ရှိရင်တော့အဆင်မပြေတာများတယ် IEM ဒီဘက်ကကျတော့လူတော်တော်များများနဲ့အဆင်ပြေမှာမဟုတ်ဘူးဗျသူကကြိုးတန်းတန်းနဲ့ဖြစ်နေလိမ့်မယ်ဒီလိုကောင်မျိုးတွေပေါ့နော်ဒီကောင်တွေက quality ကောင်းရင်ကောင်းတယ်လို့ဈေးအသေးမြောက်တယ်ဒါပေမဲ့နောက်ပိုင်းမှာအခုကျွန်တော်တို့ထဲမှာကင်ထားတဲ့ဟာမျိုးပေါ့နော် made in China Chi-Fi လို့ခေါ်တာပေါ့နော်အဲ့ကောင်တွေပေါ်လာတဲ့အတွက်နည်းနည်းတက်တာလာတယ်သူတို့က convenience ကိုလုံးဝထည့်စဉ်းစားထားတဲ့ကောင်တွေမဟုတ်ဘူးသူတို့မှတစ်ခုပဲထည့်စဉ်းစားတယ်အတန်ဘယ်လောက်ကောင်းလဲဆိုတာအဲ့ဒါပဲစိတ်ဝင်စားတယ်ဈေးအနည်းဆုံးနဲ့အတန် quality အကောင်းဆုံးလို့ကျင်နေဆိုလို့ရှိရင် IEM တွေကအကောင်းဆုံးပဲအထူးသဖြင့် Chi-Fi နေပေါ့နော်3000တန်ကျွန်တော်တို့နေချက်နှစ်ခုကိုရှင်ကြည့်ကြမယ်ပဲထားပါတော့ TWS နဲ့ IEMs နဲ့အတန်ကိုရှင်ကြည့်လိုက်10စားလောက်กว่าလိမ့်မယ် IEMs က10စားလောက်ပိုသားလိမ့်မယ်မနောက်ဘူးတကယ်ကို10စားလောက်ပိုသားတယ်ပြီးတော့ professional တွေလည်းသုံးကြတယ်ဥပမာဖြင့်အဆိုတော်တယောက်စင်ပေါ်မှာတချင်းဆိုနေတယ်အဲ့ဒါမျိုးဆိုလို့ရှိရင်သူ့အတန်ကိုသူပြန်ကြားရအောင်လို့သူတက်ထားတဲ့နေချက်ကအဲ့ဒါ IEM ပဲ IEM ကိုအဲ့လိုနေရာမျိုးမှာသုံးဖို့အတွက်စပြီးတီထွင်ခဲ့တာပြဿနာသူတို့ကိုဖုန်းနဲ့နှာထောင်မှုအခက်အခဲရှိတယ်ဘာလို့ဆိုတော့နောက်ပိုင်းဖုန်းတွေက 3.5mm jack မပါတော့ဘူးဆိုတော့ adapter ခံရင်ခံမဟုတ်ရင်ကြိုးကို type C ကြိုးပြောင်းဒါမှမဟုတ် lightning ကြိုးပြောင်းပေါ့နော်အဲ့လိုပဲရဟုတ်တယ် IEM စီတော်တော်များများတော့ကြိုးတွေပါတယ်လည်းဖြုတ်လဲလို့ရတယ် modular ဖြစ်တယ်ပေါ့နော်ဆို IEM ကလူနည်းစုဆိုပေမဲ့ community ကတော့တောင်းနေဗျတော့ hobby တစ်ခုလိုဖြစ်နေတော့တခြား hobby တွေလိုပဲနည်းနည်းတော့သတိပေးရပတ်စံကုန်ပေါက်နည်းနည်းများမယ်ပေါ့နော်အတန်ကောင်းတဲ့နေ့ချက်လေးကိုနောက်တော့လိုက်ပြီးသွားပြီဆိုလို့ရှိရင် feed တက်ပြီးတော့ဟာနောက်ခါလေးရောဘယ်လိုနေမလဲဟာဒီကောင်လေးရဲ့ sound signature လေးရောဘယ်လိုနေမလဲမပြီးတော့ဟာကျိုးလေးလေးလိုက်ရင်ရောအတန်ဘယ်လိုဖြစ်သွားမလဲဟာ DAC လေးလေးလိုက်ရင်ရောအများကြီးပဲကုန်ကြတယ်အများကြီးပဲပေါ့နော် okay နောက်တစ်ခုကတော့ TWS ပါ True Wireless Studio လို့ခေါ်တယ်တော့နာမည်ရဲ့အတိုင်းပဲနေချက်ကနှစ်ဖက်ပါရမယ်အဲ့ဒီနှစ်ဖက်စလုံးကကျိုးနဲ့ချိတ်ထတာမရှိဘူးဆိုရင်သူ့ကို TWS လို့ခေါ်တယ် AirPods လို့ဟာမျိုးကိုပြောချင်တာ TWS ဆင်းမှာအရှိရပြောခဲ့တဲ့ active noise cancellation ပါတဲ့ဟာရှိတယ်မပါတဲ့ဟာရှိတယ်ဈေးကလည်း3000လောက်ကနေစပြီးတော့ AirPods Pro level လောက်ထိရှိတယ်ပေါ့နော်ဒါသူတို့က sound quality တော့အရင်ကြီးကောင်းလေးမရှိဘူးဒါ convenience ကိုအဓိကဦးစားပေးတယ်ဒါပေမဲ့ sound quality မကောင်းလို့ပြောချင်တာတော့မဟုတ်ဘူးကောင်းတဲ့ဟာတွေလည်းတော့ရှိရရှားတယ်ပေါ့နော်ဒါ TWS ရဲ့အားသာချက်ကအရန် portable ဖြစ်တယ်အားနည်းချက်က latency အရန်များတယ် game ဆိုရင်အတန်နောက်ကျတာမျိုးအရန်ဖြစ်တယ်ဆိုတော့ကျွန်တော် TWS ကိုကြိုက်တဲ့ထူးခြားတဲ့တစ်ချက်ရှိတယ်အဲ့ဒါတက်ပြီးတော့အိတ်မယ်ဆိုလို့ရှိရင်ဒီလိုဘေးတစ်စောင်းလှမ်းပြီးအိတ်မယ်ဆိုလို့ရှိရင်ကျိုးမပါတဲ့အတွက်ရှုပ်လဲရှုပ်မနေသလိုနားလည်းခုလူကြီးဖြစ်မနေဘူးပေါ့နော် AirPods ကိုဆိုလို့ရှိရင်အဓိကတော့ပြီးတော့ဒီ TWS တစ်ဖက်ထဲတက်ပြီးတော့အပြင်မှာတော်တော်လာလောက်ရတာလည်းမိုက်တယ်ဘယ်လိုပြောရမလဲပတ်ဝန်းကျင်ကိုလည်းawareness အပြည့်ရတယ်လို့ခံစားရတယ်ဗျာဒီကနှစ်ဖက်လုံးတက်ပြီးတော့ transparency mode on လာတာနဲ့တစ်ဖက်တက်ထားတာနဲ့တော့မတူဘူးခံစားချက်က okay studio headphone ဒါကတော့ studio ထဲမှာသုံးတဲ့ headphone တွေပေါ့ရှင်းပါတယ် over ear တွေများတယ်အတန်ကိုအယောင်ချဲထားတာမျိုးမရှိဘူးသူကအဖြူတယ်လေးတွေလာတာပေါ့နော်ဆိုလိုချင်တာက base နည်းနေတာမျိုး base များနေတာမျိုး treble ကဟိုအရင်ပြင်းနေတာမျိုးမလောက်တာမျိုးအဲ့ဒါမျိုးမရှိဘူးအဲ့ဒါအားသာချက်လည်းဖြစ်သလိုအားနည်းချက်လည်းဖြစ်နိုင်တယ်တချို့တော့ကဘာလို့လဲဆိုတော့တော်တော်များများ base တန်များတာကြိုက်တာ။ဒီကောင်ကြီးကအတန်ကြီးက black ကြီးဆိုပြီးတော့ဖြစ်နေတယ်တချို့သူတွေတော့ကဒီကောင်ကြီးကအပျော်တက်တာမဟုတ်ဘူးအတန်ကိုအရှိအတိုင်းကြားရအောင် reference ယူလို့ရအောင်သုံးထားတာဖြစ်တဲ့အတွက်လူတိုင်းကြိုက်ရှင်မှကြိုက်မယ်ဒါပေမဲ့အတန်ကတော့တိကျတယ်ပေါ့နော် studio headphone တွေထဲမှာ consumer အများဆုံးသုံးတာ TBH M50X ဖြစ်လိမ့်မယ်တချို့ resistant အရန်များတဲ့ကောင်တွေပေါ့နော်250 ohm လို့600 ohm လို့အဲ့လိုမျိုးတွေဆိုလို့ရှိရင် amplification မခံမဲနဲ့သုံးမယ်ဆိုလို့ရှိရင်အတန်လုံလောက်အောင်မကျေတာမျိုးလည်းရှိကောင်းရှိနိုင်တယ်ဒီကောင်တွေကတန်းတက်တန်းသုံးဆိုတဲ့ကောင်တွေလည်းရှိသလိုအပေါ် equipment တွေလိုတဲ့ကောင်မျိုးတွေလည်းရှိကြပါတော့ဆိုတော့ sound quality ကတော်တော်ကောင်းတဲ့ကောင်တွေ IEM နဲ့မတူတာ तू ကနားပေါ်ကနေအုပ်ထားတာဖြစ်တဲ့အတွက် sound stage ပိုကောင်းတယ်ဆိုအိမ်မှာ setup တွေဆင်ပြီးတော့ဇိမ်းနဲ့နားထောင်လို့ကောင်းတဲ့ gadget တွေလို့ပြောရမှာပေါ့နော်
portable မဖြစ်ဆုံးကောင်တွေလို့ပြောရင်လည်းသူတို့ပဲကျိုးကလည်းတန်နဲ့သိရမလားwireless ကလည်းမဖြစ်ဘူးခောက်သိမ်းလို့ကလည်းမရဘူးအဲ့ဒါမျိုးတွေများတယ်ဆိုတော့အဲ့ဒီ studio headphone ထဲမှာ broadcast headphone ဆိုတဲ့ဟာကိုလည်းထည့်ပြီးတော့ပြောလို့ရလိမ့်မယ်ဆိုတော့ကျွန်တော် stream လုပ်လို့ရှိရင်သုံးတဲ့ကောင်ပေါ့နော် audio technica TBH Labs လို့ခေါ်တယ်ဒီကောင်ကသူ့ရဲ့အဓိကအားသာချက်ကသူ့ရဲ့ mic ပြဒီ mic ကြီးအဲ့ဒီ mic ကိုသုံးဖို့အတွက် तू က audio interface မရှိဘဲနဲ့သုံးလို့မရဘူးဆိုတော့ consumer တွေအတွက်တိတ်ပြီးတော့အပေးလို့မကောင်းတဲ့ headphone ပေါ့နော် comfort quality လည်းမကောင်းဘူးအတန်လည်းတိတ်မကောင်းဘူးဒါပေမဲ့မဆိုးဘူးဆိုတဲ့အတန် quality နဲ့တော်တော်ကောင်းတယ်ဆိုတဲ့ mic နဲ့တွဲပါတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ setup နဲ့အဆင်ပြေလို့တွဲသုံးပြတာဆိုလိုချင်တာက studio headphone တွေကနည်းနည်း niche ဖြစ်တာများတယ်ဘယ်လိုလူမျိုးတွေအတွက်အဲ့လိုမျိုး niche ဖြစ်တာများတယ်ဒီ ANC နဲ့ရက်တွေလိုမျိုးပေါ့နော်1008 လို့မျိုးလူတိုင်းအဆင်ပြေအောင်လုပ်ထားတာမျိုးမဟုတ်ဘူး okay ဒါတော့ကျွန်တော်အနေနဲ့ကျွန်တော်သတ်မှတ်ထားတဲ့ကျွန်တော်ခွဲထားတဲ့ headphone category 5မျိုးပါဆိုတော့ဒီထဲမှာမှကျွန်တော်သုံးဘူးတဲ့ပစ္စည်းလေးတချို့ပေါ့နော်ကျွန်တော်သုံးနေတဲ့နေချက်လေးတချို့ကိုလည်းနောက်ပိုင်းမှာ review လေးတွေတင်ပေးသွားပါအောင်မယ် okay ခင်ဗျားတို့ဒီဗီဒီယိုလေးမှာမရှင်းလိုက်တာဘာရှိလဲကျွန်တော်နဲ့ဆွေးနွေးချင်တာလေးတွေရှိတယ်ငင်းခုန်ချင်တာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုန်တော့ရပါတယ်နောက်နေ့မှတွေ့တော့ပေါ့